Now Song Kang ah, number 6. Li Ning Ge Liu. Ai ma jano ah, Li Ning Ge Liu a tan mae let da de. Hu ba English lu di ma di khong sin go English sa long ne a sa ma tho bu bo. Ai ma jano ba khong sin ge ni da ba le so lo. Li Ning Ge Liu symbolize symbols bu. Li Ning Ge Liu ga ting ge da go ting ge da pyu de. So lo now everyone who read it see Mao Si in his or her eyes. So Li Ning Ge Liu phat tai phat tai. Lin Ning Ge Liu phat de so le niya ma jano ah Lin Ying Lia, Gabia Pit the Lu, Pajiga Lepit, so Gabia Pame, Pajiga Pame, a Lupalai with Sudan, a Pate Luha, a Lin Ying Liu, 2 year Melonema, Damianade, Alujanwa, subdated in the seed. So I'm a Lin Ying Lia, Agalevetua, Patujale Sro, the Pajiga de Ma, I 2 year Gabia, Tayitara, I Gabia, Warajanwadima, the I Gabia, Vajanwa, Faside, the Lin Ying Lia, Piamido, the Chin Sura, Side, Raga. ตุ้มหมองเทนะทีนี้สู่ราชิเดะแต่ดีมากก็เลยจังหวะไอ้ว่าเอาไปประมาณรู้หมดแท้တော့ပါနဲ့လင်းကြီးကလေးဟောไปအင်္ဂလိပ်လို့ကျွန်တော်ကဟောပေါ့ဒီဘာသာပြန်ပြီးချက်ထားတာပေါ့ဘယ်လိုရှင်ကျွန်တော်ကဒီပါဆိုတော့ဒီလင်းကြီးကလေးကကကျွန်တော်ဒါယူဘရင်းစ်ပါပေါ့ဒီမှာကျွန်တော်ကပါလို့ဆိုတော့လင်းကြီးကလေးအင်္ဂလိပ်ပြန်လိုက်တယ်ဇီဖာဆိုပြီးကဗျာစလုံးနဲ့ပြန်တယ်ပြန်ပြီးတော့မှာအဲကဗျာကို
စားရတာအဲ့ဒါမျိုးပေါ့ဆိုတော့ဆိုတော့ဒါကဒီလင်းကြီးကလေးပါကလင်းကြီးကလေးကဒီပါလူသားတွေကိုပါကိုထင်ရှားမပြဘူးလင်းကြီးကလေးကဖွက်နေတယ်ဆိုတော့အဲ့မှာသူကလင်းကြီးကလေးအဲ့ဒါကိုသူကကြပြားဆရာကဒီစိတ်ထဲမှာမယိုးမယားဖြစ်တာပေါ့ဒီဟာဖြစ်တာဖြစ်ပြီးတော့အဲ့ကြပြားလေးကိုသူရေးတာရေးတော့ဘာလှုပ်ချင်တာဘာရေးချင်တာလဲဆိုတော့ကျွန်တော်ကမောင်ဒီဘာပြောချင်တယ်ဆိုတာကျွန်တော်မသိကြဘူးဒါပေမဲ့ကျွန်တော်ဘာသွားတွေးမိလဲဆိုတော့မောင်ဒီကိုယ်တိုင်ကလင်းကြီးကလေးများဖြစ်နေသလားပေါ့နော်အဲ့အဲ့ဒီကိုကျွန်တော်ရရတော့ဒီပါခဲ့လင်းကြီးကလေးရဲ့အဆုံးမှာလည်းပဲကျွန်တော်ကဒီပါလေးရေးတယ် Here is the question is Maundi himself the father ဆိုတော့မေးစရာမေးခွန်းတစ်ခုရှိပါတယ်ပေါ့နော်မောင်ဒီကိုယ်တိုင်ကလင်းကြီးကလေးများဖြစ်နေသလားပေါ့ဆိုတော့အဲ့ဒါကဒီစာအုပ်ရဲ့ကျွန်တော်ဒီနောက်ဆုံးအခန်းနောက်ဆုံးအခန်းမှာအမေကုန်းနဲ့စုံတာစုံလို့နေမဟုတ်သေးဘူးကျွန်တော်ကဒီစာအုပ်ကနောက်ဆုံးကျွန်တော်စာအုပ်ကြောဘက်ပေါ့စာအုပ်ကြောဘက်မှာလည်းပဲအဲကျွန်တော်အဲ့မေးခွန်းလေးရေးတယ်ဒီပါကဒီ is Maundi himself the father ဆိုတာမောင်ဒီကိုယ်တိုင်ကလင်းကြီးကလေးဖြစ်နေသလားဆိုတော့ကျွန်တော်တို့ကစာအုပ်ရဲ့ရှေ့ဘုံနဲ့စာအုပ်ရဲ့နောက်ဘုံတစ်ခုကိုကျွန်တော်တို့ကဒီအဲ့လိုပေါ့ရှေ့ဆုံးဖတ်မယ်ပြီးတော့နောက်ဆုံးကိုဖတ်မယ်ပေါ့ရှေ့ဆုံးမှာဆိုရင်ခုနကဘာပါလဲဆိုတော့ Maundi is what ဆိုတာပါလဲ Maundi ကဘာဖြစ်တယ်ပေါ့တော့နောက်ဆုံးကြည့်လိုက်တော့မောင်ဒီဟာလင်းကြီးကလေးလားပေါ့အဲ့ဒီကိုကျွန်တော်ကဒီစာဖတ်တဲ့အနုံလေးလည်းပဲကျွန်တော်ကဒါကြီးကိုအရှိကြီးစဉ်းစားတာပေါ့ဆိုတော့အဲ့မှာဘာဖြစ်လဲဆိုတော့ခုနဒီဇီဖာဆိုတဲ့စကားပြောင်းလည်းပဲဖတ်တဲ့လူကစိတ်ဝင်ပြီးတော့ဇီဖာကပြားထဲမှာမျောပြီးတော့မှအဖုံးထဲမှာပါတဲ့စကားလုံးကိုကျွန်တော်ကတော့ဟောတုံးတယ် intellectual meditation လို့ခေါ်တယ်ဆိုတော့ intellectual meditation ဆိုတာဉာဏ်နဲ့ဒီစာသားတွေကို test တွေကိုဟိုကဉာဏ်နဲ့ဆင်ကျင်ပြီးတော့သုံးသပ်တာမျိုးတချို့ရှေ့ရစာကိုလည်းဉာဏ်နဲ့စဉ်းကြည့်တုံ့တက်မယ်ပြီးတော့နောက်ဆုံးဖတ်တဲ့အခါနောက်ဆုံးမှာလည်းပဲ is Maundi himself Zifa Maundi ကိုယ်တိုင်လေးကြီးကလေးလားဆိုတဲ့မေးခွန်းကိုလည်းကျွန်တော် intelligent meditate လုပ်မယ်ပေါ့အဲ့ဒီနဲ့ကျွန်တော်ကသွားတာဆိုတော့ဒါကတော့စာအုပ်ရဲ့ရှေ့ဆုံးရဲ့စာအုပ်ရဲ့နောက်ဆုံးရဲ့ခုနပြန်ချုပ်လို့ရှိရင်စာအုပ်ရဲ့အခန်းနံပါတ်1ကနေအခန်းနံပါတ်6အထိကျွန်တော်ကအခန်း6ခန်းခွဲတယ်နည်းနည်းချင်းတွေကျွန်တော်ရေးသွားတဲ့အခါမှာဘာဖြစ်လဲဆိုတော့ဒီအခန်း6ခန်းသလုံးဖတ်လိုက်ခြင်းအပြင် Maundi ရဲ့ Vinyl Skit ကမောင်ဒီဘဝတစ်ခုလုံးကိုကျွန်တော်တို့ကကိုစားပြုတယ်ဒီအခန်း6ခန်းဖတ်လိုက်တာနဲ့မောင်ဒီရဲ့အကြောင်းကိုကျွန်တော်တို့ကရေပန်းတံမှန်းတလို့အောင်ပါပေါ့ခြုံမိငုံမိဖြစ်တယ်အဲ့လိုမျိုးနဲ့ကျွန်တော်ကဒီပါလေးကိုအစာရဲ့အဆုံးရဲ့အဲ့လိုပြန်လုပ်လိုက်တာပေါ့အဲ့ဒါပါပဲ